ตาบาขอเลยว่าดิอะไรบาขอเลยว่านั่นชักกูละ Sup guys อะไรไม่มีหรอว่าเช่นมันก็จะพิชิตชนะได้มากเพียงแต่จะดูได้ป่าเลยดิจิตอลมาสิงห์ Tech for Dummy จังก็สิ่งที่แปลต่อมาเป็นป่าเลยดิจิตอลเย่ Tech for Dummy จังเลยกูสิ่งนู้นมาเปลี่ยนขึ้นมาสิ่งเย่ Channel กู Subscribe ไม่ลืมเดี๋ยวสละเช่นเนาะที่วิดีโอเย่เอามาป่าเลย Subscribe ปัจจัยนิยามเลยกูในท่าปีว่าเช่นที่ปัจจัยนิยามเลยมา Subscribe สวีร์สัตว์ตาลีเล่ป่าเลยเช่นนับปีรอสิ่งอัปเดตสิ่งสนิทในสิ่งที่เนี่ยวิดีโอเลยกูที่มีสระเนี่ย Notification ช่างอังดูอยู่ลบด้วยสละเช่นเนาะที่ subscribe ประเด็นนี้ยังเลี้ยงบีมาป่าเลยข้างล่างลิงก์ในท่าปีว่าเช่นซึ่งเย่ channel ลิงก์ subscribe ได้ลบปีต่อบีนับปีรอที่ subscribe ประเด็นเย่บีมาป่าเลยข้างล่างลิงก์เลยในปีต่อปีสละเช่นเนาะที่จะไปเย่ซีซันลิงก์สไลด์จ่ายเอาเนาะဒီတစ်ပတ်မှာဇင်ပြောမယ် Tech for Dummy အကြောင်းလေးကတော့ YouTube ကြောင့်ပဲဖြစ်ပါတယ် YouTube ကိုအာဘယ်သူတွေကတုံးကြတယ် YouTube မှာဘာတွေလုပ်လို့ရလဲနောက်ပြီးတော့ YouTube ဆိုတာဘာလဲဆိုတာကိုဇင်ကပြောပြသွားမှာဖြစ်ပါတယ်အဲ့ဒီတော့ဒီဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုပေးကြပါရှင်ဟိုပြီးခဲ့တဲ့ဆရာပိုင်းတော့ကအတွေ့အကြုံတွေတခုရမယ်လို့ဇင်ထင်တယ်အဲ့ဒီအတွေ့အကြုံတွေကလေဆိုတော့ logic unicode ကနေပြီးတော့ဒီပြောင်းရတဲ့အတွေ့အကြုံတွေဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးဖြစ်လာပြီဆိုလို့ရှိရင်အနည်းပညာပြောင်းလဲတွေဖြစ်နေတယ်နောက်ပြီးတော့အာစဉ်းဆိုလို့ရှိရင်ဒါကိုယ့်ဟာနဲ့ကိုယ်ဖုန်းဆိုင်ကြီးလုံးဝမသွားဘူးနောက်ကွန်ပျူတာဆိုင်ကြီးပါလုံးဝစင်မသွားဘူးမသွားဘဲနဲ့ကိုယ့်ဟာနဲ့ကိုယ်ဟို unicode ကနေဟို sorry ကိုယ့်ဟာနဲ့ကိုယ် logic ကနေပြီးတော့ unicode ကိုကိုယ့်ဟာနဲ့ကိုယ်ဖုန်းထဲမှာရောကွန်ပျူတာထဲမှာပါစင်အကုန်လုံးကိုယ့်ဟာနဲ့ကိုယ်ပြောင်းလိုက်တယ်အဲ့လိုမျိုးပြောင်းတဲ့ရမှာလုံးဝအထောက်အကူပေးတဲ့ channel လေးတစ်ခုကတော့ YouTube ပဲဖြစ်ပါတယ်โอเค YouTube ဆိုတာပါလေဆိုတော့အစအရင်ဆုံးပြောပြမှာเนาะ YouTube ကကမ္ဘာပေါ်မှာဒုတိယအကြီးဆုံး search engine portal တစ်ခုပဲဖြစ်ပါတယ်ပထမအကြီးဆုံးကတော့ Google ပဲဖြစ်ပါတယ်ဇင်တို့ရဲ့မြန်မာပြည်မှာဘာပဲလူလူရန်ကုန်လမ်းညွှန်ရှိတယ်လို့ international မှာလည်းဒီ internet လောကမှာဘာပဲလူလူဇင်တို့ဟိုနည်းပညာကိစ္စပဲဖြစ်ဖြစ်ဟိုဆရာဝန်ပဲဖြစ်ဖြစ်ပြီးသွားလို့ရှိရင်နိုင်ငံအကြောင်းတွေပဲဖြစ်ဖြစ်ဘာသာရေးအကြောင်းတွေပဲဖြစ်ဖြစ်လေ့လာဖို့အတွက်ကိုဇင်တို့သွားပြီဆိုလို့ရှိရင်ဇင်တို့က Google ထဲမှာဒီ search box ထဲမှာဇင်တို့ထည့်ပြီးတော့ဒါဇင်တို့ရှာကြရပေါ့နော်ဆိုတော့ဥပမာအနေနဲ့ဆိုလို့ရှိရင်ဒီအဲ့ search box မှာ what is Buddhist အဲဒါမှဟောရလို့ရှိရင် how to make hamburger အဲ့လိုမျိုးပေါ့နော်စတဲ့မေးခွန်းလေးတွေကအစဇင်တို့ Google ထဲမှာထည့်ပြီးတော့ search လုပ်ကြရတယ် Google ရရပြီးတော့ပေးတဲ့ information တွေကသူက overloading information တွေကိုပေးတယ်ဆိုလိုတဲ့တဘောက information ကလိုအပ်သည့်ဖြစ်စေမလိုအပ်သည့်ဖြစ်စေဒါတွေအကုန်လုံးကိုသူက information ပေးတာဖြစ်ပါတယ် Google ထဲမှာဒီလိုမျိုးရှာလိုက်ပြီဆိုလို့ရှိရင်သူကဒီ document နဲ့ပတ်သက်တဲ့ information လည်းပေးတယ်ဓာတ်ပုံနဲ့ပတ်သက်တဲ့ information တွေပေးတယ်လို့ဒါ video နဲ့ပတ်သက်ပြီးတော့ information တွေကိုလည်းပေးတယ်ပေါ့နော်ဆိုတော့ဒီ video နဲ့ပတ်သက်တဲ့ information တွေကိုအဓိကဒီ Google ထဲကနေထောက်ပေါက်ပေးတဲ့ link ကဗာလဲဆိုတော့ YouTube ပဲဖြစ်ပါတယ်ဒီဟာက Google နဲ့ YouTube နဲ့ဒါဒီနှစ်ခုကွာသွားတဲ့ကွာဟာချက်တွေတခုလည်းဖြစ်ပါတယ်ဇင်တို့ကဘာကြောင့်မလို့ဒီ YouTube ကိုဒုတိယကမ္ဘာဒုတိယအကြီးဆုံး search engine တခုလို့ဇင်တို့ပြောရတယ်လေဆိုတော့ဒီ YouTube ပေါ်မှာဇင်တို့လိုချင်တဲ့ information တွေမှန်သမျှတော်တော်များများအထူးသဖြင့်ဤပညာနဲ့ပတ်သက်တဲ့ information တွေမှန်သမျှအကုန်လုံးကိုဇင်တို့ကဒီ YouTube ပေါ်ရင်တစ်ဆင့်ဗီဒီယိုနဲ့ဇင်တို့ကကြည့်လို့ရတဲ့အချက်တခုကြောင့်ပဲဖြစ်ပါတယ်။ဒီဗီဒီယိုနဲ့တခုကြည့်လို့ရတဲ့အချက်ရဲ့အားသာချက်တခုကဘာလဲဆိုတော့ဇင်တို့အသုံးပြုမဲ့ဥပမာဒီ product တခုအကြောင်းကိုဇင်တို့ကโอเคသူ့ရဲ့ဒီနာမည်တခုကိုဇင်တို့သိပြီ။နောက်ပြီးတော့ဒီကုန်ဒီပစ္စည်းရဲ့ထုတ်လုပ်တဲ့ဟိုနိုင်ငံတွေကအစအကုန်လုံးသိပြီဆိုလို့ရှိရင်ဇင်တို့ကโอเคဒီဟာဆိုလို့ရှိရင်ဒါ mall exploited gel လို့သူခေါ်တယ်။ဆိုတော့ဇင်တို့ကဒီဟာကိုဇင်တို့ရှာတော့မယ်ဒီ product ရဲ့ review တွေကိုဇင်တို့ video နဲ့ရှာမယ်နောက်သုံးပုံသုံးကြီးတွေကိုပါဇင်တို့သိကျင်တယ်ဆိုလို့ရှိရင်ဒါ YouTube ထဲထဲမှာဒီဟာကို how to use mall exfoliator gel ဆိုပြီးတော့ဇင်တို့ရိုက်ထည့်လိုက်တာနဲ့ဒီ mall exfoliator နဲ့ပတ်သက်သမျှဒီ video တွေအကုန်လုံးက YouTube ပေါ်နေပြီးတော့ထွက်လာမှာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးထွက်လာတဲ့အခါကျလို့ရှိရင်ဒီ brand ရဲ့အဆိုမှမဟုတ်ဘူးတခြားကောင်းတဲ့ exfoliator တွေ gels ဒီအကုန်လုံးကလည်းဒါ video နဲ့ထ
ွက်လာမှာဖြစ်ပါတယ်ဆိုတော့ဒါဇင်းတို့ပုံမှာဟိုလုံးဝဟိုရွေးချယ်မှုအများကြီးဟိုရှိတဲ့ဒီဗီဒီယိုနဲ့ပါကြည့်လို့ရတဲ့ကောင်းတဲ့ product တစ်ခုဖြစ်ပါတယ်ဒီလိုမျိုးကိုပစ္စည်းမှမဟုတ်ပါဘူးနောက်ပြီးတော့ဒီဥပမာဇင်းတို့ကကွန်ပျူတာတစ်လုံးကိုဝယ်မယ်ဆိုတော့ဥပမာ Dell computer ကိုဝယ်မယ်ပြီးတော့သူ့ရဲ့ model ပေါ့နော် Dell model number 007 အဲ့ဒါကိုဇင်းတို့ကရိုက်ထည့်လိုက်တယ်ဆိုတာ ਨੇ Dell computer brand ရဲ့007 model နဲ့ပတ်သက်သမျှဒါ review ပေးထားတဲ့ဟိုဗီဒီယိုတွေအကုန်လုံးကကြလာပြီးတော့ဒီ Dell ဟို computer model number 007ရဲ့အားသာချက်ရောအားနည်းချက်ရောဒါတွေအကုန်လုံးကိုဒါလက်တွေ့ရှင်းပြတာတွေပဲဖြစ်ဖြစ်နောက်ပြီးတော့လက်တွေ့စမ်းသပ်တာတွေပဲဖြစ်ဖြစ်ဒါတွေအကုန်လုံးကို YouTube ကနေပြီးတော့သက်ဆက်ဗီဒီယိုတွေအကုန်လုံးကိုပေးတဲ့ဟို information တွေအကုန်လုံးကိုဇင်းတို့ကရရှိရမှာဖြစ်ပါတယ်နောက်တစ်ခုက gossip တွေကြိုက်တဲ့သူတွေအတွက်ပြီးတော့ information ဟိုသတင်းတွေပေါ့နော်နိုင်ငံတကာမှာဟိုဘယ်ဟို Amazon မှာဘယ်နေ့ကဘယ်အချိန်ကတော့ဖြင့်မီးလောင်နေပါတယ်အခုဆိုလို့ရှိရင် California မှာမီးလောင်နေပါတယ်ဟိုစတဲ့ဒီ information တွေကအစားကိုကဟို live streaming ပုံစံမျိုးနဲ့ကိုကကြည့်လို့ရတာမျိုးတွေကိုလည်းကိုကဒါဟိုရှာဖွေလို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့ဇင်းတို့မြန်မာပြည်မှာဆိုလို့ရှိရင်ဒါ motivation talk speakers တွေများကြီးထွက်လာပြီဆိုတော့ဥပမာပြောရမယ်ဆိုရင် DD တို့မဖြိုးတို့နောက်ပြီးတော့ဒီ Arable တို့ဆိုလို့ရှိရင်ဒါဟိုသူတို့ရဲ့ channels တွေကိုသူတို့ရဲ့ကိုယ်ပိုင် channels တွေကိုပါဒါ YouTube ပေါ်ကနေတစင်စင်တော့ရှာဖွေနိုင်တာပဲဖြစ်ပါတယ်နောက်တစ်ခုကမြန်မာပြည်မှာဆက်လက်ရှိရင်ဒါ Beauty bloggers တွေရဲ့ channel တွေလည်းတွေ့ရှိရမယ်နောက်ပြီးတော့ဟို MC media တို့နောက်ပြီးသွားလို့ရှိရင် popular တို့ပြီးသွားလို့ရှင့် 7 days ဆိုအဲ့လိုမျိုးတည်ရင်အချက်လက်တွေပေါ့နော်ဒါတွေကိုလည်းကိုကဒါဒါရိုက်ကိုကြည့်ရှုလို့ရတယ်အခြေအနေတစ်ခုကိုရောက်ရှိနေပြီနောက်တစ်ခုကမဟာမိုဘိုင်း application ကနေပြီးတော့သူတို့ရဲ့ဒီမြန်မာ video ကားတွေကိုလည်းဒါသူတို့ရဲ့ဒီမြန်မာမဟာ channel ကနေတစ်ဆင့်သူတို့ဒါဒီ video တချို့ video တွေကိုလည်းသူတို့ကတင်ပေးတာတွေကိုလည်းတွေ့ရှိရမှာဖြစ်ပါတယ်။နောက်တစ်ခုကဇင်ကကြတော့ဒီ YouTube channel မှာဇင်အများဆုံးရှာဖွေတာကဒါညာဘက်အိတ်မပြောလို့ရှင်နားထောင်နေ therapy sound စီရဲ့နောက်တစ်ခုကကြတော့ဒီစာကြက်တဲ့အခါတို့ဒါ coffee ဆိုင်မှာဖွင့်တဲ့သချင်းတွေတို့နောက်ပြီးတော့ဟိုမြန်မာသချင်းတွေတို့နောက်ပြီးသွားလို့ရှင်ဇင်အရန်ကိုသဘောကျအားကျတဲ့ဒီဟို Opera Winfrey တို့ Jay Shetty တို့သူတို့ရဲ့ဒီဗီဒီယိုစတီအကုန်လုံးတွေကိုဇင်ကဒီ YouTube ကနေပြီးတော့တစ်ဆက်အမြဲတမ်းအချိန်တိုင်းမှာဒါရှာပြီးတော့ကိုနားထောင်နေကိုအတွက် more self motivation တွေကိုဟိုယူတယ်ကိုအတွက်ဟိုဘယ်လိုပြောမလဲဟိုကပေါ့ deeper inner peace တခုကိုသူတို့ဇင်ကနေပြီးတော့ဒါကိုရှာဖွေရယ်ဒီလိုမျိုးတရင်ချက်လက်အကုန်လုံးကဒါဟို YouTube ပေါ်မှာပဲရရှိနိုင်တာဖြစ်ပါတယ်။နောက်တစ်ခုကကြတော့အခုဆိုလို့ရှိရင်မြန်မာပြည်မှာဇင်းလိုမျိုးပဲ YouTubers တွေအများကြီးရှိတယ်။ဇင်းကတော့ live sign ဘက်ကိုသွားတဲ့ YouTuber ပေါ့နော်။ဒါပေမဲ့မြန်မာပြည်မှာလုံးဝ amazing ဟို IT YouTubers တွေအများကြီးရှိတယ်။နောက်ပြီးတော့ဟိုအခုအရန်ခက်စားနေတဲ့ PUBG live streaming YouTubers တွေလည်းရှိတယ်။နောက်တစ်ခုကဗာလဲဆိုတော့ဒါဘာခေါ်လဲဟုတ်ပါလေအဲ့ဒါဘာခေါ်လဲဟိုကလန်ချက်ကူလားအဲ့လိုလေဆော့ပြီးတော့ဒါဟိုတိုင်းလိုမျိုးချတဲ့အဲ့လို channel လေးရှိတယ်နောက်တစ်ခုကကြတော့ဟိုခလေးရုပ်ပြဟိုပေါ့နော်မြန်မာလိုခလေးရုပ်ပြဒီ channel တွေလည်းရှိတယ်ဘဟုတုတ channel တွေလည်းရှိတယ်နောက်တစ်ခုကကြတော့ဒီနိုင်ငံတကာ English motivation speakers တွေရဲ့ဒီ motivation စကားတွေကိုမြန်မာလိုဘာသာပြန်ပြီးတော့တင်တဲ့ channel တွေလည်းရှိတယ်နောက်တစ်ခုကဗာလဲဆိုတော့လုံးဝတော့ဒါဘာသာစကားဟိုတက်ချင်တဲ့သူတွေအတွက်ကဒီဟာကအရန်ကိုဒါအခွင့်အရေးတစ်ခုလို့ဇင်ပြောရမှာပေါ့နော်ဒီ YouTube channel မှာအာဇင်သိတာဆိုရင်အင်္ဂလိပ်စာရှိတယ်ကိုရီးယားစာရှိတယ်ဂျပန်ရှိတယ်ရိုဒီးယားစာရှိတယ်ဒီဘာသာစကား၄မျိုးကိုဒါ YouTube ပေါ်မှာဒါကိုသင်လို့ရတဲ့ဟို channel တွေရှိတယ်နောက်တစ်ခုကကြတော့
ဈေးအရင်သဘောကြတာဗာလဲဆိုတော့ကိုက Photoshop ဓာတ်ပုံရိုက်တာဝါသနာပါတယ်ဒါပေမဲ့ဓာတ်ပုံမပြင်တတ်ဘူးမလုံးတတ်ဘူးဆိုတော့ဒါဈေးအရင်သဘောကြတဲ့ channel တစ်ခုပေါ့နော်ဒါကဒါဟို Photoshop တွေသင်ပေးတဲ့ channel တစ်ခုလည်းရှိတယ်နောက်တစ်ခုကဗာလဲဆိုတော့ hint set ချင်တဲ့သူတွေအတွက်ပဲဖြစ်ပါတယ် hint set ချင်တဲ့သူတွေအတွက်ကိုဒါအင်္ဂလိပ်လိုရောမြန်မာလိုရောနှစ်မျိုးစလုံးပေါင်းပြီးတော့ဒါတင်ပေးတဲ့ channel စီလည်းရှိတယ်ဒါမြန်မာပြည်ရပဲနော်ဒါမြန်မာပြည်က YouTubers တွေကပဲဒါဖန်တီးထားတဲ့ video blog တွေပဲဖြစ်ပါတယ် Okay နောက်တစ်ခုကဘာလဲဆိုတော့ street dance နဲ့ပတ်သက်ပြီးတော့တင်ကျင်နေတာတို့ဒါကြည့်ကျင်တာတို့ဖန်တီးထားတဲ့ channel တွေရှိတယ် Okay နောက်တစ်ခုကကြတော့ဒီ IT နဲ့ပတ်သက်ပြီးတော့ tech tricks လေးတွေကိုပြတဲ့ဒီမြန်မာပြည်ကပဲ YouTubers တွေဒီလိုမျိုးဟာလည်းရှိတယ်။ Okay ပြောရမယ်ဆိုရင်တော့အများကြီးပဲเนาะဒါအခုဇင်ပြောသွားတာဒါအခုဇင်မှတ်မိတဲ့လောက်ကလေးကိုပဲဒါဇင်ဒါပြောသွားတာဖြစ်ပါတယ်။ဒီခုနကဇင်ပြောသွားတဲ့ဒါမြန်မာ YouTubers တွေရဲ့ original links လေးကိုလည်းဒီ video ရဲ့အောက်မှာပါတဲ့ description ထဲမှာဇင်ထည့်ပေးထားမယ်။နောက်ပြီးတော့ဒီ video ရဲ့အဆုံးမှာလည်းသူတို့ရဲ့ channel နာမည်နဲ့အတူတူသူတို့ရဲ့လှောက်ရှာပုံလေးတွေဗီဒီယို short clip လေးကိုလည်းဇင်ကဗီဒီယိုရဲ့အဆုံးမှာဇင်ကထည့်ပေးသားမှာဖြစ်ပါတယ်ဇာနာမိကတရပတတ္တသဘာဝံနတ်ကိုစီမမန္တရာယောဘဝေတတိသတိတိအငရူရရိယမေကရတံကတရပတကာကတရပတတ္တထိုအလောကပလူဤသဘာဝစိတ်နေသဘောကိုဇာနာမိငါဘုရားသိပါ၏ဒီကချင်းကို install လုပ်ရနေပါ install မလုပ်ခင်မှာနံပါတ်၁ချက်နေနဲ့ Windows Defender Antivirus တွေကိုပိတ်ထားပါမယ်ဒီအတွက် Windows Defender Windows Defender Antivirus ကိုပိတ်ဖို့အတွက် Active Group Policy ကိုသွားပါမယ် Active Group Policy တွေဝင်မယ်ဘက်လက်ကစမလာကြတယ်ဇာမျိုးဓာတ်ရည်နေကြဟမ်ဒါပြင်ပြန်ရွက်လွယ်တယ်မှပုံပြရမှာဒါပြင်မယ်ပုံနေကြီးရယ်။ခေါင်းရပုံနေရပါလားနော်။ရပါပြီဆိုရင်ဒါလေးကိုမှပြန်ပြီးတော့ပုံနေပြန်ပါ။ပြန်ကရင်ဒီပုံနေပြန်ပြ။ဒီအကြောင်းရကိုတော့ဒေါက်တာမမောင်ကြီးရဲ့စောင့်ပါကနေကောက်နှုတ်ဖော်ပြထားခြင်းဖြစ်ပါလေ။ပြည်တော်သားခေတ်ပြည်တော်သားစီမံကိန်းနဲ့မြန်မာပြည်ဖာဆပ်ပလတ်ဆိုရဟာတိုင်းပြည်တိုးတက်ဖို့1952ခုနှစ်မှာပြည်တော်သားစီမံကိန်းစလုပ်ပါလေ။ပြည်တော်သားစီမံကိန်းနဲ့စောက်တဲ့တိုက်တွေចောင်းတွေကိုlife site နဲ့ပတ်သက်ပြီးတော့အချက်အလက်လေးတွေရယ် life site ထဲမှာရှိတဲ့ product တွေရဲ့အကြောင်းလေးကိုပါဇင်ကပြပြနေခြင်းဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်မလို့ဒီရဲ့ channel ဖြစ်တဲ့ Mangkok Advisor ကို subscribe ပြီးလုပ်ထားပေးပါ။အပတ်စဉ်စနေနေ့တိုင်းစတင်ဆက်နေတဲ့ video တွေကိုစမ်းမြဲကြည့်ရှုအားပေးခြင်းနဲ့ဆက်လို့ရှိရင်တော့ဒီ video ရဲ့အောက်မှာပါတဲ့ comment လေးကိုဖိတ်ထားပေးပါရှင်။ဇင်ရဲ့ Facebook page ဖြစ်တဲ့ Mangkok Advisor ကိုလည်း like and follow လေးလုပ်ထားပေးပါ။We live our life with our own concept. Every day, I'm live your life with your own concept. I'll go to the tomorrow.